လက်ရှိရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ပြည်တွင်းခရီးစဉ်ကိုသွားသူမရှိသလောက်ဖြစ်နေတယ်လို့ကားလက်မှတ်အယောင်ဆိုင်တွေကပြောပါတယ်ဒီသတင်းကိုတော့ခင်းနှင်းဖြူဆိုပေးပို့ထားပါတယ်ရှင်လက်ရှိကာလကမိုးရသည်ခီးသွန်းနေတဲ့အချိန်ဖြစ်တယ်လို့ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်နေတဲ့အကြမ်းဖက်မှုတွေကြောင့်ရခိုင်ခီးစဉ်ကလက်မှတ်အယောင်မရှိသလောက်ဖြစ်နေတယ်လို့ပြောပါတယ်ဒီရသည်ကြောင့်လည်းဖြစ်ပါတယ်ဒီရသည်မှာဆိုမိုးရင်းဆိုတော့သွားလာလည်းပါတယ်အဲ့ဒါလည်းပါလိမ့်မယ်နောက်အဲ့ရေးခင်းကိစ္စတွေပါနေလည်းအဲ့လိုမျိုးကြုံကြိုက်ပါလို့ဖြစ်ပါလိမ့်မယ်ပြီးခဲ့တဲ့လအတွင်းမှာတော့ရေကြီးရေရှမ်းမှုကြောင့်ရခိုင်ကိုပြေးဆွဲတဲ့ကားတွေ300နီးပါးပိတ်ခဲ့ပြီးအခုချိန်ထိတော့ကားလိုင်းပိတ်တာမျိုးခီးစဉ်ပြတ်သိမ်းလိုက်ရတာမျိုးမရှိဘူးလို့ပြောပါတယ်အမဟိုတလောကကြတော့ရာသူဥတုအခြေအနေကြောင့်နိုင်ရလောက်နိုင်ဆွဲရဖြစ်တယ်။တချို့ကိတ်ပြပိတ်တယ်တချို့ကိတ်ပြဆက်သွားတယ်။အဲ့ဒါကြတော့ရာသူဥတုအခြေအနေကြောင့်။ဒါပေမဲ့ဒီကိစ္စနဲ့ကတော့နိုင်ပိတ်တာတော့မရှိဘူးသူတို့တော့ပုံမှန်ထွက်တယ်။အဲ့ဒါစီးတဲ့သူတိတ်မရှိတာလေ။ရခိုင်ပြည်နယ်မြောက်ပိုင်းဘူတိတောင်မောင်တော်ရေတိတ်တောင်တွေမှာဩဂတ်စ်လ25ရက်နေ့ကစပြီးအကြမ်းဖက်မှုတချို့ဖြစ်ပွားခဲ့တာကြောင့်အခုလဆန်းအထိကိုရခိုင်ပြည်နယ်ဘက်ကပြည်ရင်းပြပခီးတော်များတွားမဲ့သူမရှိသလောက်ဖြစ်နေတယ်လို့ကားလက်မှတ်အယောက်ဆိုင်တချို့ကသိရပါဗျ။ကျွန်မခင်းနေပြဆိုပါ။